အားလုံးပဲမင်္ဂလာပါရှင်ဒီနေ့မြန်းတဲ့အတူမောင်လေးအုပ်စိုးဝေက PTE မှာပထမဦးဆုံးဖြစ်တဲ့အခါမှာဟို overall ကို band 8ရလိုက်တယ်ဆိုတော့ overall PTE ကို81ရလိုက်တဲ့အပြင် listening ကို79 reading ကို85 writing ကို86နဲ့ speaking ကို76ရလိုက်တယ်မောင်လေး many congratulation ပါနော်ဆရာမကျေးဇူးပါမောင်လေးအမှန်တိုင်းပြောရတာကဟို PTE ကိုပထမဦးဆုံးအကြိမ်ဖြေလိုက်တဲ့ဟာဆိုတော့ overall ကို band 8ရလိုက်အောင်မောင်လေးအနေနဲ့ဘယ်လိုမျိုးတွေလုပ်လဲပေါ့နော်တခြားចောင်းသားတွေကို experience လေး sharing လုပ်ပါဦးဟုတ် PD ကတော့ကျွန်တော်တင်ရင်းတယောက်ကပေါ့နော်သူပြောပြလို့အဲ PD ခြေလို့ဖြေဖို့စဉ်းစားမိရပေါ့နော်စဉ်းစားမိတော့လို့တင်တယ်လိုက်ဆိုင်အဲဆရာမဟောဆရာမတင်အဲတွေ့ရပေါ့နော်တွေ့တော့သူလည်းစဉ်းစားဆိုတော့ကျွန်တော်ကအတိုင်းပြီးတော့တက်ကြရပေါ့အဲတက်ကြရနေဟိုဆရာမတင်တယ်တက်တယ်ကျွန်တော်ဟိုဖေဖော်ဝါရီလောက်ကစတက်တယ်เนาะဖေဖော်ဝါရီမှာစတက်ပြီးကျွန်တော်နှစ်လအတွင်းမှာဟိုကျွန်တော်ညမကြီးပြန်စရာရှိတော့အဲဆရာမလည်းတိုင်တွန်းလာတယ်ကျွန်တော်အဲဟိုပေါ့ April မှာဖြေလိုက်တယ်ပေါ့เนาะဟုတ်ပါနှစ်လပဲအချိန်ရတယ်နှစ်လပဲအချိန်ပေါ့ကျွန်တော်ညမကြီးမှာလည်းနည်းနည်းကြာပါတော့ရှားထဲမှာဆက်ပြောက်သွားရင်စင်မပြေပါဆိုလို့ဆိုရင်ကျွန်တော်ဖြေကြည့်လိုက်တယ်အဲဖြေကြည့်လိုက်တော့ဟိုတင်တာတော့အလကြီးရမယ်ကျွန်တော်ထင်ပေါ့เนาะအဲ့ဒါမဲ့ဟိုအဲ့လိုတင်လာတာတော့60ကျော်လောက်ပဲမှန်လာတယ်အဲ့အဲ့လိုမျိုးဟုတ် okay အဲ့ဟိုပို့ပြီးတော့ရသွားတယ်ဗောနော်မတင်မှတ်တာ yes အဲ့ဟာဆိုတော့မောင်လေးကိုတင်ထားတာတော့မှန်ထားတာတော့60လောက်ပဲမှန်လာပြီအခု81ဆိုတော့ဟို band 8တောင်ရလိုက်တယ်ပြီးတော့ဖြေတာကလည်းဟိုပထမဦးဆုံးချိန်ဖြေလိုက်တယ်ပြီးတော့ဟို2လလောက်ပဲ preparation ရလိုက်တယ်ဆိုတော့မောင်လေးအနေနဲ့ဟိုဘယ်လိုပြောမလဲတခြားចောင်းသားတွေကိုဘယ်လိုမျိုးဟို suggestion ပေးခြင်းလဲ။ဘာတွေလုပ်သင့်တယ်လို့ထင်လဲ။ suggestion အဓိကတော့ဟိုပါဘေးကွန်းပုံစံနားလည်ဖို့အဓိကလို့ထင်တယ်။အဲ market system ပေါ့နော်။အဲဘယ်ကောင်းစင်တွေအမှတ်က carry လုပ်လဲပေါ့နော်။ဘယ်ကောင်းစင်တွေပို့အရေးကြီးလဲ။ပြောရရင်ကိုရေကဟိုအချိန်သူကအချိန်နဲ့ဘီဒီမှာဆိုရင်အချိန်ကအရေးကြီးတယ်ဆိုတော့ time management မှာအဲဟိုလေ့ကျင့်မှုတော့လိုတာပေါ့နော်။လေ့ကျင့်မှုလိုပြီးတော့ဘေးကွန်းပုံစံလောက်ကနားလည်နေပြီးတော့ပေကောင်ကအဲ့လိုဗေမေကုံးပုံစံတွေကကိုယ်အတွက်အများဆုံးကယ်ရီပေးနိုင်လေအဲအဲ့ဒါဟိုလုံးဝနားလဲဖို့ကအရင်အရေးကြီးတယ်ပေါ့နော်ဟို practice ကတော့လောက်တော့ practice လည်းလောက်တော့လောက်ရတာပေါ့နော်အဲ့မေကုံးပုံစံဟိုမသိပဲနဲ့အမှတ်နဲ့နည်းနည်းပဲပေးမဲ့ဟာတွေကိုပို့ပြီးတော့လုံးမိပြီးတော့တကယ်အရေးကြီးတဲ့ဟာကြော်ထားမိတာတော့ပါဖြစ်နိုင်ဟိုပြောရရင်ဇာဝဲစားပြီးတော့ကျွန်တော်ဖလာဆုံးချိန်အဲ့မှာဟိုဝိညာဉ်တော့ဘာလို့လဲဆိုရင်အဲ့တော့လေမေကုံးပုံစံတော့ဟိုမေကုံးပုံစံတော့တေချာနားမလည်မြေဇောင်းဝဲကြိုက်တော်တော်လေးဟိုအဆင်မပြေဖြစ်မှာပဲဘာလို့ဆိုတော့ပုံမှန်ချိန်နဲ့မတူဇောင်းဝဲပထမဆုံးဖြည့်တဲ့ချိန်ကြိုက်ဟိုကွန်ဒါစကရင်ကမေကုံးပုံစံလည်းဟိုအစ်စ်တော့အစ်စ်ပေါ့နော်အဲ့လိုမျိုးလေးဖြစ်နေတော့အဓိကမေကုံးပုံစံနားလဲဖို့လုပ်မယ်ပြီးတော့မက်ကိုအများပေးမဲ့ခေါင်းစင်းနေပေါ့နော်ဘေကောင်လေးကအရေးကြီးလေအဲ့ကလေးတေချာနားလဲပြီးတော့အဲ့ကောင်လေးကိုအာဟို practice မြန်မြန်လုပ်ထားရအောင်အဆင်ပြေမယ်ပေါ့ဟုတ်အဲ့လောက်ဆိုရင်တော့တော်တော်လေးကိုအဆင်ပြေအဓိကကတော့မိကုံးပုံစံကိုနားလည်ရင်တော်တော်လေးကိုအဆင်ပြေပေါ့နော်ဟုတ်အဲ့လိုပဲကျွန်တော်အထင်တယ်ဟို PD ကိုဟုတ် okay ပြီးတော့မောင်လေးကဟိုအမှန်တမ်းပြောရင် full time လဲအလုပ်လုပ်ရတယ်ဟိုအတန်းကိုအမတို့ဆိုရင် Saturday Sunday ဟိုတပတ်မှ2ရက်ပေါ့နော်တနေ့ကို3နိုင်ဆိုတော့မောင်လေးဟိုအတန်းချိန်မှာတော့စာလုပ်တယ်ပြီးတော့ဒီကြားရဲ့ weekday မှာဟို extra အနေနဲ့ပို့တနေ့ကိုဘယ်နိုင်လောက်စာလုပ်ဖြစ်လဲကျွန်တော်ဆောင်းဝဲပြေကန်ပြီးတော့လုပ်ဖြစ်ပါတယ်အဲအဲ့မှာတိုင်ရင်ကတော့ကြားရမှာအဲ့လောက်ကြီးမလုပ်ဖြစ်ဘူးဟိုဆရာမဒီဆက်ပေးတဲ့ဟာပေါ့နော်အဲအင်စာပေးတာကိုအဲလုပ်တော့လုပ်ပါတယ်ဟာလေးကြော်ရိုင်းလည်းရှိတယ်ပေါ့ဒါပေမဲ့ဆောင်းဝဲအဲပြေကန်ဒီရပိုင်းတော့လုပ်ဖြစ်ပါတယ်ဇက်တိုက်ပဲဇက်တိုက်ပဲတနေ့ကိုအိုင်အားတလောက်လုပ်တယ်ပြီးရင် Saturday Sunday ဆိုလည်းလုပ်ပါတယ်မှာဟိုဒီတစ်ဝက်လောက်လုပ်တာတော့ပါရှိအမားတို့ဒီသင်တန်းခါလာတက်လျှောက်မှာတော့လေဟို Alchemist AI ပဲသုံးနေဆိုမောင်လေးအနေနဲ့ဒီ practice လုပ်တဲ့ဒီ Alchemist AI နဲ့ပတ်သက်ပြီးတော့ဟိုမောင်လေး preparation လုပ်တဲ့အခါမှာဟိုကိုယ်ကိုအကူအညီပေးလာကိုယ့်ရဲ့ feedback လေးတစ်ချက်ပေးပါဦးအကူအညီပေးပါမှာဟိုဒီ AI မရှိရင်ကျတော့စမပြေဘူးလေဘာလို့ဆိုမေကွန်းပုံစံတွေဘယ်လိုလာလဲဘယ်နှစက္ကန့်လာရင်မေကွန်းလာတယ်အဲလိုမျိုးပုံစံတွေရဲ့ဟိုဒီလိုမျိုး AI တွေပါနေတဲ့ဟိုချင်းမပဲရပါဟိုဒီတိုင်းကြတော့အဆင်မပြေဘူးလေအဲအဲ့လိုမျိုး AI နဲ့အတင်ပေးတဲ့သင်တန်းမျိုးဆိုရင်တော့ပုံအဆင်ပြေတာပေါ့အဲ့ဒါမှဘာလို့ဆိုဆောင်းဝဲကြရင်
那么所以上午在我很好第三票啊对吧但是因为 practice 什么漏台有点我有点我比较 recording 他了一块把非常的片就麻烦了OK, no, okay. Now, so in a Mauli, Nene, a cool man, I feel a Maru class car who Zoom Gani, online Gani, Thinara, so the Alchemist Academy, Ned, the Thin Jaya, the Kala, Duration, Mauli, Nene, the Alchemist Academy, Nepata, be your whole feedback, Lippy Bow. I can make a simple, you got the manners or my teaching and business or be on me or your tea or whatever, or finiteness. Yara Yara won on. I'm a marinage. We all live in English. We are a poor simple. I am more. Megon Bonsani, oh, the AI Maleo, oh, question, I see. Practice got a Mai Luluia. You want Samale, who joined the Algency, practice, teenage in the practice law, the general anxiety, let's see. Dolio simple, so allow me, I'm love people that I'm at. Siamana lo satine chain lai lou dan ne de do le yo sin bi ni bo no ha ma de me gun bon san na le a lo practice ga lo lou do lou de a dik ga lo a me gun bon san siam ma shin mya la ha ri o na le ang lou tha lo pu yo sin bi ni bo okay a ra so yin maung le ye naingae cha aimat de a myan song account the paw bi australia ko myan myan ne pi ya yaung nai ba sei lo amaro alchemist ka ni su taung bi la jesus ma